င်္ဂလာပါခင်ဗျာ The Bravest Time YouTube Channel နဲ့အားလုံးကိုကြိုဆိုပါရစေဒီနေ့တင်ဆက်ပေးမယ့်ဗီဒီယိုလေးကိုကျွန်တော်နဲ့အတူလိုက်ကြည့်အောင်နော်အားလုံးမင်္ဂလာပါခင်ဗျာ September 6ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းလေးကိုတင်ဆက်ပေးပါမယ်ရှမ်းပြည်နယ်မြောက်ပိုင်းနောင်ချုံမြို့နယ်မှာရှိတဲ့တောင်ခမ်းမှာအတိုက်ပွဲကရက်စက်ဆိုသလိုပြင်းထန်နေတယ် September 5ရက်နေ့ကလည်းနေ့လယ်တနင်္ဂနွေလောက်မှာစခန်းကိုတလာရောက်တိုက်ခိုက်တယ်2:15လောက်မှာအကြဆုံးများပြီးတော့ပြန်ဆုတ်သွားတယ်ဒီကြဆုံးတဲ့ထဲမှာ TNL ဘက်ကအရာရှိတဦးပါဝင်ပြီးတော့ဒါအလောင်းနေလဲကြံခဲ့တယ်လို့သိရပါတယ်နောက်တစ်ခါတော့ပြီးခဲ့တဲ့ရက်ပိုင်းမှာတရုတ်ကခေါ်တွေ့လာတဲ့ KIA ပေါ့နော် KIA ကခုကဘာလုပ်ပြီလဲဆိုတော့ KIA နဲ့ PDF အဖွဲ့တွေကဆလင်းကြီးမှာရှိတဲ့တရုတ်ရဲ့စီမံကိန်းပေါ့လေဗရောင်းတော်ချင်းဒီစီမံကိန်းကို KIA နဲ့ PDF အဖွဲ့တွေကဒရဘုံးတွေချပြီးတိုက်ခိုက်ခဲ့ပါတယ်ဆိုတော့ဒါကတော့တရုတ်ကိုဂယုမဆိုင်ဘူးဆိုတော့သဘောမျိုးပြလိုက်တဲ့အနေထားပေါ့နော်နောက်တစ်ခါတော့အရင်ရဲ့ပိုင်ကတရင်တွေကြားလိုက်ပါတယ် PDF အဖွဲ့အချို့ကအလင်းဝင်မှုအတွက်လူမျိုးတစ်ဖက်ဝင်နေစီလာရောက်ချိတ်ဆက်တယ်လာချိတ်ဆက်တဲ့အချိန်မှာသူတို့ကကြိုတင်ကြောင်းကြားတာမဟုတ်တဲ့အတွက်အင်းနဲ့အာနဲ့ခြိတက်လာတဲ့ခါကျတော့ဒီဘက်ကလည်းရန်သူအထင်နဲ့တိုက်ခိုက်တယ်လို့ကြားတယ်အဲ့ဒီကအချို့သောသူတွေကကြံခဲ့ပြီးတော့အချို့သောသူတွေကဒါပြန်ထွက်ပြေးသွားတယ်ပေါ့နော်ဒါပေမဲ့ဘာဖြစ်လဲဆိုတော့အဲ့ထွက်ပြေးသွားတဲ့အဖွဲ့နဲ့တခါပလောင်နေနဲ့တိုက်ပွဲထပ်ဖြစ်နေတယ်ဆိုတော့တရင်နေရလဲဒီအပိုင်းမှာထပ်ပြီးထွက်ပေါ်နေတာဖြစ်ပါတယ်ဘယ်အဖွဲ့ဒီလဲဆိုတာတော့နောက်မှပဲအတည်ပြုလို့ရမှာဖြစ်ပါတယ်လက်တလောကတော့ဒီလိုအခြေအနေမျိုးကြားတာပဲဖြစ်ပါတယ်ဆိုတော့တောင်ခမ်းတိုက်ပွဲဒီကြားထဲမှာ TNL ဘက်ကထုတ်ပြန်တဲ့ဒီတန်ချက်က3စီးပေါ့နော်ဆိုတော့အပေါ်မှာလက်နက်ကြီးတင်ထားတဲ့တန်ချက်ကကြီးပေါ့အဲ့လိုတန်ချက်က3စီးသူတို့မောင်းလာတာဗီဒီယိုထုတ်ပြန်ခဲ့တယ်ပေါ့ဒီဗီဒီယိုနဲ့ပတ်သက်ပြီးကျွန်တော်နေမီဒီမေးကြည့်တဲ့အချိန်ကျတော့သူတို့ထုတ်ပြန်တဲ့ဗီဒီယိုအတိုင်းတော့ဟုတ်မနေဘူးဒီလမ်းကတောင်ခမ်းသွားတဲ့လမ်းနေမဟုတ်ဘူးလို့ဒေသခံတွေကပြောပါတယ်ဒါကဝါရဖြတ်မှုတသက်ပဲလို့ဒေသခံတွေကပြောပါတယ်တောင်ခမ်းရွာတိုက်ပွဲမှာလက်နက်ကိုင်တွေအများဆုံးခိုခဲ့တဲ့အင်းဖို့ရွာကိုလည်းလေကြောင်းတိုက်ခိုက်ခဲ့တယ်လို့သိရပါတယ်ဒီလေကြောင်းတိုက်ခိုက်မှုမှာသူတို့ခိုခဲ့တဲ့စာတင်ကြောင်းတို့သူတို့စေကူးခဲ့တဲ့စေပီကန်တို့ကိုတိကထားတိုက်ခိုက်ခဲ့တယ်လို့သိရပါတယ်ဒီတိုက်ခိုက်မှုမှာတိုက်ဆုံမှုများပြားခဲ့ပါတယ်ကိုကန့်နေတိုက်ခိုက်မှုပြင်ဆင်နေတဲ့နှက်လန်မျိုးပေါ့နော်အဲ့နှက်လန်မျိုးဒီတစ်ဝိုက်မှာကိုကန့်နေခြေကုပ်ယူပြီးခြေချနေတာကြာနေပြီနှက်လန်မျိုးမှာအခုတော့တောင်ရေကျပြီးတော့မြင်းနေပိုင်မှာရှိတဲ့ရက်ကွက်အချို့ဒါရေကြီးနေပြီးတော့ကားတွေလည်းပိတ်နေတယ်လို့သိရပါတယ်အခုလိုရေကြီးနေတာဖြစ်တဲ့အတွက်ကိုကန့်နေဘက်ကလည်းတိုက်ခိုက်မှုဒါအနေငယ်တော့နောက်နေမှာပဲဖြစ်ပါတယ်လက်ရှိချိန်ဒီတော့ဒါထီထီရဲ့ရောက်တိုက်ပွဲဖြစ်ပေါ်တာတော့မကြားသေးပါဘူး GWSA ရဲ့အထူးဒေသနှစ်ဘက်ကကလေးငယ်အချို့ကိုစစ်တင်တတ်ဖို့အတွက်မိုင်းထမြို့မွန်ကျွတ်ကြီးရွာမှာရှိတဲ့စစ်တင်တန်းကျောင်းကိုစတင်ပြီးပို့ဆောင်နေပြီလို့သိရပါတယ် UWSA ဝအနေနဲ့ကဒီကလေးစစ်သားအတုံးများတဲ့အဖွဲ့လေးဖြစ်ပါတယ်ဆိုအခုနောက်ပိုင်းသူရဲ့အင်အားပြုံးနေမှုတွေကြောင့်ကလေးစစ်သားအများပြားကိုခုလိုမျိုးခေါ်ယူစုဆောင်နေတာတွေ့ရပါတယ်သူတို့ခေါ်ယူစုဆောင်တဲ့ကလေးတွေကဒါ15နှစ်ဝန်းကျင်အချို့ဆိုရင်12နှစ်13နှစ်ဝန်းကျင်တော့ပါတယ်လို့သိရပါတယ်နောက်တစ်ခုကလည်းဝသတင်းမှဖြစ်ပါတယ်ဝါထင်ချုပ်ထားတဲ့မိုင်းပုံမြုပ်မှာပြစ်မှုကျူးလွန်တဲ့တရားခဏ်တွေကိုအများပြည်သူရှေ့မှာဒါလှည့်လည်ပြီးတော့ပြသတယ်ပြသပြီးတော့လူတွေရှေ့မှာပဲပြစ်ခတ်တက်ဖြတ်ပြတယ်ပေါ့နော်ဒီလိုပြစ်မှုစီရင်နိုင်လုဆောင်တယ်ပေါ့ဒီလိုခင်မီတိုးတက်လာတဲ့ခေတ်ကြီးမှာအခုလိုစစ်ပရင်ဝါရဆန်ဆန်ပေါ့နော်ဒီလိုပြစ်မှုကျင့်သုံးတဲ့ပုံစံမျိုးကတော့ဘယ်လိုမှအဆင်မပြေဘူးဒီခေတ်လူအခွင့်အရေးစံစံကြီးစံနှုန်းနေနဲ့လည်းဒါကညင်မှုရှိတာမတွေ့ရဘူးပေါ့နော်ဒါဒီစနစ်တွေကလည်းအမြန်ဆုံးဖယ်ရှားဖို့လိုပါတယ်။နောက်တစ်ခုကလည်းနောင်ချူဒါတောင်ခမ်းကိုလာတဲ့လမ်းပေါ့။အဓိကတော့ကြောင်မဲကနေလာတဲ့တထောက်နားတဲ့မဲဘုတ်ပေါ့နော်။မဲဘုတ်ကသူ့ဆက်ဆက်ထွက်ကျင်တဲ့တာကျိုးတဲ့နေရာပါပဲ။မဲဘုတ်မှာတော်ပြီးတော့ပုန်းခိုနေတဲ့ TNL တွေရဲ့ဒါအိမ်ခေါင်မိုးပေါ်ကိုပေါင်900ဘုံဒီ305လုံးပြုတ်ကျခဲ့တယ်လို့သိရပါတယ်။ဒီလိုကြောက်ရောက်ပေါက်ကွဲမှုကြောင့်အထိခိုက်တည်ဆုံးမှုတွေရှိတယ်လို့သိရပါတယ်။နောက်တဲ့သတင်းတစ်ပုဒ်ကတော့ရခိုင်ရသတင်းဖြစ်ပါတယ်။ရခိုင်မှာဆစ်ရှောင်နေတဲ့ကလေးငယ်တွေကတပညာသင်ခွင့်ဆုံးရှုံးနေတယ်ဆိုပြီးရခိုင်ဘက်ကအခြေစိုက်တဲ့သတင်းဌာနတွေကပေါ်ပြနေပါတယ်။ရခိုင်စာပဲတင်ပေါ့။နော်ရခိုင်ဘာသာစကားပဲတင်ပေါ့နော်။ဆိုတော့ဒါဆိုလို့ရှိရင်ဆုံးရှုံးကြအကြောင်းမရှိဘူး။အချိန်မီတင်လို့ရနေတာပဲတင်လိုက်ပေါ့နော်။ဆိုတော့ဒါနဲ့ပတ်သက်ပြီးတော့ EE ကောင်းဆောင်ဒီမူရစီဝါဖြန့်ဖြူးရောင်းချတဲ့မူရရာစာထုံးမြင့်နိုင်ကဘာပြောလဲဆိုတော့ဒီကျောင်းနေမှာတဲ့စာတင်လို့ရှိရင်ဒါကလေးတွေအန္တရာယ်ဆိုရင်ရလို့ပေါ့နော်စာမတင်ခိုင်းနေဘူးလို့သူကပြောပါတယ်။ဘာကြောင့်လဲဆိုတော့လေကြောင်းတိုက်ခိုက်တာခံရမှာဆိုလို့တဲ့။စာပဲတင်ရင်လေကြောင်းတိုက်ခိုက်ကြအကြောင်းမရှိပါဘူး။
Satin yang ni u, dah satu ini yang ni tu, teh ini lo, pangari lo biro ramai tai bulu apa, ada solusi no, lihat tai kaya kaya apa, dan agak ni item apa kulong ni, itu tu dah soal lo siapa yang paham siu, tapi cuma, jekan bini ni ya anak biama kelingi ni, dah satin jago sosial ni dah luti apa, dah naga ma, di lana kaya, tahun yang tu ni, biro tu kaya di kelingi ni, satu yang buat dua, terolli, agak kepi mac kelingi ni, bawah si itu le. Jadi dia kau mal. Sabtu malam ngaji ni ka, tiada nali tenju tu ada apa mal. Tiada nali kau nol ni dia, tapi ni tua lah mal. Aida tapi ni ya, dia juga nezaki di bayi halu, si di mui nol ecchi mal. Cukup tiada nali kau nol ni ka, tapi mungkin kuka ini dia, kamu si bene, lah si biro tuan ni ke, punya di pih mal. Tiada nali kau nol ni, si ni de laga, teka lari le pih naik mal, no? Tiada nali kau nol ni ya. Tak ye lari usi ni rapih pare. Nampak tu ni buka ini aga, temu aga guru tu jual aga tua ker, mana aga tua video, piye ma, tu mesti lo, ni cie ma, aga mew le aga, lantak aga tanya tu dia, tak show dia tu ni pihak elu dia pare. Alun itu ada belau pihak de, peni apa pihak de, sura cianu, tak TV lo meja deu, tapi meti jarah aro tu pihak elu cie ma, temu aga guru tu jual mesti u. Belajar le suruh, bayang lawan ni le, lu dari bocor le, dia ucap dia ucap dua le, nampu dia ucap ni aro, jangan suruh nanti saya pergi bawa le. Bahaya, temu orang kau udah jauh bayang dua bi sura, tiba lian le, temu ni kah, turu pi le sura, nama kan jenlu, tak temu pi teh lah pergi bawa le, jom saya kau ni lu ya puno. Eh nampai maro, lain lain lima si le, dalam nyuwi, tapi mungkin si le ni ari ku, terus ni cahbo jua le, nama cahlu ni ari kacaro, mula ma si le ni ari ku, baca bi bayang dua le. Kalau orang nak gaya bi ni, di musim macam ni, nama konga, turuk korang gaya ye, oh no, gaya ye yang gua le, lalu ni tak faham ni baga, di zaman tak kah mubji logo ni, luti apa le, di tak kah muka, di gaya bi dia bapa bapa cuba ye ni baga siap pion le, gaya bi dia baga, di semua musim ni luti apa le, kalau tu ni ni baga ro, atau tak apa no, atau nama ni, pada sah kong jiwa nama si dia, tapi tu si, pui le gua, bi dia pui le, yang lainnya caw se lau ni. Tak ada tak kaya lembu, tak kaya cima. Ini amat mudah lah pilih dua. Si dia pilih sendiri kono, sokwa biro, cahaya ada yang ane bawa biro. Adi pilih ubian le, tak kaya lembu dia barai. Tipis sema, tak di tak kaya ubian le. Tak kono seiyue, pulu tu, mumbai cipah pun dia. Jasi kaya biro, tak suhi ni ada, kono. Tapi dia pun ni ka, turu tak kaya de, di pilih sendiri amat si dia ni ini kono, misu biro, tapi yang sokwa lembu dia barai. Lalu kua dia bani ma, nangai dia jangan dah nampi lah le, kono. Si ini pada biro pihpo le teri ni biro lu ya ma pono. Nang ini pada biro biro masuk no. Tapi ni nampi lah le ni ta. Nang ini cukup gue terku gue yau ni le ni ta pono. Di sini ma menai nahu jodih lu biba ma tu biro le pui le pono. Online suya anu jiba ka. Cuma ikunji terasa suwe suwa le tua cuma ini pinjai ukai nanti me tua. Tapi nang ya ye sepi hari tua ye suwe ni le suviro. Pike dia kat teri ni buat lah bati le. So tuh ne di awci. Lukan sahre pergi ni, cara mana? Aha, tu cukup sih ni tu lumbu. Di tengahnya mesau kan ni biro, cara yang matu ada dia pergi cara mana? Di pergi ya, mesau ni ada pih ni lembu. So dah terbaik sih par. Kalau kalau di tiup ni pada dia tiup saja ni dia le, tak bobo di ni terlalu lembu. Tiup saja ni mati tiup lambi sura ni par. Tadi kono energi badi ini perlu dapat sih par. Energi badi thoka abis dia tu di thomson tu jiu thoka abis dia tu di mana? Di lulu lulu jalan lembu. Energi kono dua orang bobo ni thom mabio yeu, dua orang tiup caw de. Jauh jauh lebih dari dua, atau lebih kurang cuma beliau ibu. Ero, kalau ngah yai kena, wano, cahdo tu dia utah beliau kahine, utah beliau sana beliau kahina itu lembu. So, nampak juga, anjuriya dua le sila ru, mahu kahina lu, cuci jauh ke lembu. Tolong ini dapat ribe, baga mew penah mew, tengke bisulah jauh. Tuh lor, kena sana cahm mew ni lu beliau wale. So, mew ni ni dua macam, kena sana cahm mew ni masih di bawah. Mew tetiri ni dua macam, no, si bawah. Ubah mah, tapi jem mew ni masih de, tak kaum mew di luar no. Satu ni, mewne gue ni mewne dua macam solusi nak. Kena saya cakap mew sih sih me, mewne lagi dok kena saya cakap sih dia u. Tapi mahu kan dah lu dua le sih lah dok, bapio gelas lah. Tolong ini tak faham ni baga, balau tengah episod video tu bapio le. So lo, di ni ama sih sih ni ni mewne je naga. Pilihan tida, tapi tengah ni mew, tapi mew macam sih dia. Aku mandi dah ni mah tengah ni mugo, tapi je senggu sahre ni ada kono a, kia ini tiada ni ni pampi dah dapat bare. Lain lain besi dia cima. Tapi yang lain betul biro di ni amat sih dia yang ane nelayu dah tak tahu kerap siapa. Tuh kokong gua ane tak biro jadinya agunuan naibai jamah biar biar ada depo no.
့အခုချိန်မှာတော့ MND ရစားစောင်ထုတ်ပြန်လာပါတယ် NUG နဲ့သူတို့နိုင်ငံရေးကပူးပေါင်းဆောင်ရွက်စရာအကြောင်းမရှိဘူးပေါ့နော်ဒီစာနဲ့ပတ်သက်ပြီးတော့လေဒါအတိတ်အနဲ့လေးတွေကလည်းရှိပါသေးတယ်အဲ့ဒါသူတို့နိုင်ငံရေးကပူးပေါင်းဆောင်ရွက်မှုမရှိဘူးလို့သူတို့ရည်ထားတယ်ပေါ့ဒါပေမဲ့လည်းစီရေးရပူးပေါင်းဆောင်ရွက်လို့ရှင်တော့မပြောတတ်ဘူးပေါ့နောက်တစ်ခုကတော့သူတို့သဘောတူညီမှုလည်းမရှိဘူးလို့သူတို့ဒီလိုပဲညင်ညက်ထုတ်ချင်ဟန်တူပါတယ်သူတို့တရုတ်စာနဲ့ထုတ်ပြန်တဲ့ခါကျတော့ translate တွေကလည်းအလေးလေးကွဲကွဲဖြစ်တယ်ပေါ့နော်နောက်တစ်ခုကတော့ဒီသူတို့မှာတောင်ကြီးနဲ့မန္တလေးကိုတိုက်ဖို့အစီအစဉ်မရှိဘူးဆိုတဲ့အကြောင်းကိုလည်းသူတို့ထုတ်ပြန်သွားတယ်ထုတ်ပြန်သွားတာဖြစ်တဲ့အတွက်ဒီမှာဆိုင်ပြင်းနေတဲ့ NUG အုပ်စုကတော့ဟတ်ကော့ကြီးဖြစ်သွားတယ်ပေါ့နော်သူတို့တိတက်မတိုက်မစင်တော့တိုက်လို့ရစရာအကြောင်းမရှိဘူးဘလို့မတိုက်လို့ရစရာအကြောင်းမရှိဘူးပေါ့ဆိုတော့သူတို့အနေနဲ့ဒါခုခံတဲ့ပုံစံကိုပဲဆက်ပြီးတော့လက်ကင်ထားမယ်ပြီးလို့ရှိရင်ဟိုအစိုးရကိုလည်းသူတို့ကအာဏာပြိုင်မှုသူတို့မှရည်ရချက်မရှိဘူးဆိုပြီးတော့တော်တော်လေးလေတံပြပြနဲ့အောက်ကိုဆင်းပြီးတော့ဒါသူတို့အနေနဲ့ထုတ်ပြန်သွားတယ်ဒါဆိုရင် MNDA ကလက်ရှိအခြေအနေမှာ MND နဲ့ဒါတိုက်နေတဲ့ပွဲလက်တလုံးမှာမရှိဘူးလို့ပြောလို့ရတယ်ပေါ့နော်သူက TNL ဘက်ကလည်းဒါနဲ့ပတ်သက်ပြီးတော့ဒါထပ်ပြီးတော့ထုတ်ပြန်လာတာမရှိသေးဘူးပေါ့ဒီအခြေအနေတွေကြည့်လိုက်လို့ရှင်ဒါလက်တလုံးအခြေအနေကဒါ PDF ကဒါအနေငယ်တော့ချက်စရာကောင်းသွားတာပေါ့လာရှိုးမှာ PDF ကပြီးပြီးတော့လာရှိုးကိုဝိုင်းတိုက်ကြတယ် PDF တွေအများကြီးတည်ကြတယ်အသက်တောင်ပြမပါလာတဲ့လူတွေလည်းရှိတယ်ပေါ့နော်တော့ပြောချင်တာကတော့ဒါ PDF တွေအနေနဲ့ကတော့သူတို့သွားတိုက်ပြီးတာဘာအတွက်လဲဆိုတော့ဒူလို့ဒူလို့မိကုန်းတွေကလည်းထွက်လာတာပေါ့နော်ဒါပဲဖြစ်ဖြစ်လက်ရှိMND ရဲ့ထုတ်ပြန်ချက်က NUG ကိုအရှက်ရစေပါတယ်။ဘာလို့လဲပြီးခဲ့တဲ့နှစ်တည်းကမဝင့်ခိုင်တန်းကသူတို့နဲ့ဒီမဟာမိတ်အဖွဲ့တွေပေါ့နော်သူတို့ခေါ်တဲ့ဒီမြောက်ပိုင်းအဖွဲ့တွေမြောက်ပိုင်းမဟာမိတ်အဖွဲ့တွေနဲ့သူတို့နဲ့ညှိနှိုင်းဆွေးနွေးထားတာအကြိမ်ကြိမ်ညှိနှိုင်းဆွေးနွေးထားတာရှိတယ်ဆိုပြီးတော့သူတို့ကဒီမီဒီယာပေါ်ထွက်ပြောတော့ပေါ့ဟိုအဖွဲ့တွေကတော့မီဒီယာပေါ်ထွက်မပြောတဲ့ခါကျတော့သူတို့ဟာကိုဖြည့်ရှင်းမနေတော့ဘူး။သူတို့ကတော့အလူထုတ်ကြွားထားတယ်ပေါ့။အခုတော့သူတို့အရှက်ကွဲရတယ်ပေါ့နော်။ဟိုကတကယ်ထွက်ပြောတဲ့ခါကျတော့အရှက်ကွဲရတာပေါ့။ဆိုတော့နောက်တစ်ခုကတော့ဒါကရင်ပြည်နယ်မှာတချမ်းမှာတော့အာချလန်းနဲ့လန်ဟောင်းအနီးတဝိုက်မှာတော့တိုက်ပွဲတွေမှာတက်ကအတားရထားတယ်လို့သတင်းရတယ်။တဖက်ကလေးကီကော်နာမှာရှိတဲ့ဒီဆွေတော်ဘုံကိုတော့ KNU PDF တွေဘက်ကဒါဖိအပီတိုက်ခိုက်နေတယ်လို့ကျွန်တော်သတင်းရထားပါတယ်။ဒါအပြင်ကမှအနန်းကွင်းပြူဟာကိုလည်းသူတို့ဘက်ကတိုက်ခိုက်နေတယ်လို့ကျွန်တော်တို့သိထားပါတယ်။ဒါပေမဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတော့အသေးစိတ်အချက်အလက်ကိုကျွန်တော်တို့မသိရသေးပါဘူးခင်ဗျာ။โอเคပါဒီဗီဒီယိုလေးကိုကျွန်တော်နဲ့အတူလိုက်ကြည့်ပေးတဲ့အတွက်အားလုံးကိုကျွန်တော်အထူးကျေးဇူးတင်ပါတယ်ပြီးကျွန်တော်ရဲ့ channel လေးကို subscribe ပေးပါလို့ကျွန်တော်နောက်ဆက်ရှင်ပါတယ်ခင်ဗျာ